ကလုံးငင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်တေတာအနေနဲ့တစ္ဆေပြသပေးခြင်းနဲ့လောဝေးပွဲကောင်းနေတပွဲရတော့မြန်မာလောဝေးသမားတွေကိုပညာပြနေကြပါဝီနဲ့သူရရအောင်လို့တွေ့ဆုံမွေးဖြစ်ပါတယ်ဆိုတော့ဒီတွေ့ဆုံမွေးလေးကိုကျွန်တော်လည်းအတူတူကြည့်ရှုခံစားလိုက်ရအောင်နော်ပါဝီနဲ့သူရရအောင်နော်ပါဝီရဲ့အဲ့ဒီကလာတော့ရန်ကောင်းတော့နော်သူမြန်မာလောဝေးသမားတော်များများမနိုင်ကြဘူးသူမရှောင်မဲ့အကွဲဆိုးနဲ့နိုင်ခဲ့ဘူးနော်နောက်ပိုင်းသူတဲ့နည်းချလာတော့မှာသူတောင်းမန်းဆောင်မန်းတို့ဆုံးမှုတို့ဖုံးမန်းတို့ပြန်တော့အနိုင်ယူနိုင်တယ်နော်သူအကောင်းဆုံးအချိန်တော့ဆိုမြန်မာလို့ဒီမှာမနိုင်ကြအောင်လို့သူပေါ်ဝီပိုလီကိကနော်ချစ်ကန်ရည်တအားပေါ့နော်ကြောက်လေကြောက်နော်ပေါ်ဝီသူရရင်အပတ်ကတည်းကထွေးနော်သူရရင်အောင်လဲနော်မြန်မာပြည်သားကလေးထဲမှာအထူးကျွန်းလုံးတို့ဥမိုင်းထဲမှာပါနော်ဆဲမင်းနေငါလို့လို့ကလေးထဲမှာသူရရအောင်လို့ညနန်းတော်တို့မူတီတို့ပေါ်လူကြီးတကနေပေါ်အစစ်တင်ကချင်လေတော်လေးကောင်းတော့တွေ့ရတယ်နော်ဥစ္စာလေးပေါ်ဝေချကနေလေပေါ်ဝီရရှမ်းလို့ပြောတယ်ကြရနော်ထမ်းရောက်နေတဲ့ရှမ်းမထမ်းနိုင်ငံမှာလဲရှမ်းမျိုးရှိနော်ရှမ်းနဲ့ပြည်နေရှိတယ်ချိုးကြတော့လဲမုံလုံးပြောချိုးကြပြောတော့လဲကင်လို့ပြောနော်ဘယ်ဟာအမှန်တော့မသိဘူးသူကတော့တော့ခေါင်းလဲဟိုသူရဲ့ဘူရီကိတကနော်ဒူနေတက်တဲ့ပေါ်ဝီကိုသူရဲ့ရောင်းနဲ့ရှော့တော့လို့မြောင်းတော့ချက်မြေလုံးချိုးအောင်အောင်အစီနဲ့ထိုးရနိုင်ခဲ့ရနော်ဝိကတော့တိတ်မကွာလောက်လို့ထင် reach အနေထားရတော့သူရဲ့ရောင်းက reach ဖို့ပေါ့နော်ပေါ်လူကိကနေပေါ်လေမြန်မာလို့ဝိတမတော်များများနေကိုထူပူရနော်တပြေညိုးလို့တော့သူနိုင်ထိုးလာနော်ပေါ်ဝိရတော့သူနေတိုက်တယ်ပေါ်ဝင်ရဝင်ထုံးပေါ်ရတော်ကြည့်ကြပါနော်သူရောပါကထိုးဖို့ကြိုးစားတယ်အိုးပေါ့ချစ်ကညက်ပေါ့တာနော်ပေါ့ချစ်ကညက်ထိလို့ပြစ်လဲသွားမယ်သူရဲ့ရောပညာရရန်ကွာရနော်ပေါ်ဝီကသူ့ရဲ့ရောင်ကြောင်နှဲကျွတ်ဆုတ်လို့ဆုတ်နေတော့သူ့ရဲ့ရောင်ဘူရီကစ်ဘူရီရှော့တွေထိုးရနော်ပေါ်ဝီကိုပေါ်ဝီသူနဲ့တိုက်တယ들어왔지만또야얘랑돌리자라이노바위에치가냐이두다챘리튀고샤라이두다챘노두지은뿜마바위에두다챘리돌리까나뚜야노옥사변두다챘ကြည့်ရအောင်နော်ဒုတိယချက်နောက်ထပ်သူ့ရဲ့ရောင်တော်လေးကြာလာပြီနော်
ပရမချီမာရီအမရတော့ထလာတဲ့နော်ဟုတ်ထူတဲ့ချက်တော်လေးကောင်းရနော်ဟုတ်ထူတဲ့ချက်ထိပြန်ပြီနောက်တစ်ချက်နန်ချားတဲ့ပဲနော်ပြညာရန်ကွာတွေ့ရနော်သူရရန်ပေါ့ကြပေါ့ cross way ထိတယ်နော်ဘယ်ဥထွာထိနော်ပေါ့ပရမချီနေရင်ဘုဖြေကိုကြိုးစားနေတွေ့ရတယ်ဒူးနဲ့တိုက်တယ်ဒူးနဲ့တိုက်တယ်ဒူးနဲ့တိုက်တယ်ပြထလာသေးသူရရန်ทุนเนี่ยได้ไปก็เป็นถลาดได้แล้วตัวเยอะอย่างเลยปรมาตย์เชนเนี่ยดิเลทูโจจะเนาะป่าวตัวเยอะอย่างทุยหมอขึ้นไปเนาะมันถือทองเนี่ยเหรอเนาะป่าวดูได้เช็ดที่ไปแล้วโล่งหมอไปตัวเยอะอย่างပရမချီမရင်ပါဝေးတူရရအောင်လဲထိုးတဲ့အနေရရှိသွားပါတော့ဆိုတော့အဆုံးနဲ့ကြည့်ပြီးတော့အလိုချင်တူပါတယ်ဘလို့စိတ်ဝင်စားတဲ့လက်ဝဲပိုးကောင်းတွေကိုနည်းနည်းပုံမှန်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်တော့ပေးချက်ပါတော့အလိုချင်တူပါ